တရားအာယုံပြုကြပါဗျာဒီနေ့သာသနာတော်နှစ်2542ခုခောဇာတက္ကရဲ့1359ခုနဲ့နောက်တစ်ခုလာပြီကျော်3ရက်1998ခုနဲ့ဧပြီလ24ရက်အင်္ဂါနေ့တင်ကြံအကြနေ့ညအချိန်ရံကုန်တိုင်းလိုင်မြို့နယ်16ရပ်ကွက်အရှိပါရမီလန်တရားမန္တတ်ကြီးအတွင်း၌16ရပ်ကွက်မလွန်ဆန်လူသိန်းတော်နှင့်တိနိသာသနာပြုဥပဒ္ဒါကအဖွဲ့ဤ21ကျင်းမြောက်ကျင်းပအပ်သောဆန်းဆန်းတော်အလူနှင့်တိနိသာသနာပြုကောင်းမှုရစေချပွဲကြီးပြုလုပ်ကြတဲ့အခါမှာအမတ်ရပွဲအဖြစ်ဖြင့်ဓမ္မဒေါနဓမ္မလက်ဆောင်အဖြစ်ဖြင့်ဟောကြားအပ်သောတရားစုဆောင်အဖို့ကောင်းတရားပေါ့တရားစုဆောင်အဖို့ကောင်းတရားကိုဟာကိုလည်းစဉ်းစားပေါ့ကိုရဲ့အဖို့ဘယ်သူလဲလို့လည်းစဉ်းစားကြည့်ပေါ့ဘဝတဝေကလေးတွေမှာခဏတွေးဆုံကြတဲ့စေတမျိုးတွေအဖို့တွေဆိုတာကတော့ခဏပဲအဖို့ဖြစ်ကြမှာပါအချိန်တိုင်းတူလန်းကိုလန်းသွားကြမှာကြီးပါအဖို့ဖြစ်တဲ့ပုဂ္ဂိုလ်ဒီတစ်ခါတည်ရန်ကြတော့ရန်သူဖက်ကိုလည်းရောက်ချင်ရောက်သွားတတ်သေးတယ်ကိုယ့်ရဲ့စိတ်ကောင်းထဲမှာပေါ်လာတဲ့ကောင်းမှုတရားကတော့ကိုယ့်အပေါ်မှာဘယ်တော့မှသစ္စာမဖောက်ပါဘူးစိတ်သာချပါလောကမှာတွေ့နေရတဲ့အဖော်တို့မိတ်ဆွေတို့ဆိုတာကကောင်းတဲ့အခါကောင်းတတ်ပေမဲ့တခါတရံတစ္ဆာဖောက်တယ်အခုပဲမိတ်ဆွေလုပ်တယ်အခုပဲရန်သူဖြစ်ခြင်းဖြစ်တာအခုပဲဆွေမျိုးလိုလည်းပျော်တည်ပြီးတော့ရန်သူဖြစ်ခြင်းဖြစ်သွားတာကိုယ်စိတ်ကောင်းကပေါ်လာတဲ့ကောင်းမှုတရားကတော့ဘယ်တော့မှကိုယ့်အပေါ်မှာတစ္ဆာမဖောက်ပါဘူးဘယ်တော့မှခုတစ်မျိုးခုတစ်မျိုးလည်းမလုပ်ပါဘူးလိုချင်ရင်တစ်မျိုးမလိုချင်ရင်တစ်မျိုးလဲပုံစံအမျိုးမျိုးသူမလုပ်ပါဘူးကိုယ့်ဘုံမှာတစ္ဆာအရှိဆုံးဟာကိုယ်စိတ်ကောင်းမှပေါ်ထွက်လာသောကောင်းမှုတရားသာဖြစ်ပါတယ်ဒါကြောင့်တရားစုဆောင်အဖို့ကောင်းတရားယသောဘုရားဟောတဲ့ဒေသနာစကားလေးတစ်ခွန်းကသတ္တဒုတိယပုရိသတ္တဟောတိသတ္တယုံကြည်လက်ခံထက်သန်ထူးခြားသတ္တဆိုတဲ့တရားသည်ပုရိသတ္တတန်တရားခေသောပုဂ္ဂိုလ်အများ၏ဒုတိယအရှိစေကြောင်းအဖော်ကောင်းသည်ဒုတိယသုဂတိနိဗ္ဗာန်ရောက်ရန်အကြောင်းအဖော်ကောင်းသည်ဟောတိကောင်းစွာမတရေဖြစ်ရပါသည်တတိတန်တရာခရီးတော်များရဲ့တကယ်အခုစိတ်ချရတဲ့အဖို့ကောင်းကတော့တတတရားယုံကြည်တဲ့စိတ်ချတဲ့သဘောတူတဲ့လက္ခဏာနဲ့ကျင့်တတ်တဲ့ခါယူချက်ပြတ်သားတဲ့စိတ်အစင်မှအညွန့်တလူလူလွန့်တူလို့ပြင်းနေတဲ့အာမခံနဲ့တာဝန်ယူရဲလို့ခေါ်ဆိုရတဲ့တတတရားဟာတန်တရာခရီးတော်များရဲ့တကယ်ကိုအားကိုးရတဲ့အဖို့ကောင်းမှာတကယ်အဖို့အစစ်ကတော့ဒါနရဲ့သီလရဲ့ပမထရဲ့ဝိပဿနာရဲ့ကောင်းမှုတရားသာအဖို့အစစ်ဖြစ်ပါတယ်တော်တော်ကောင်းမှုတရားဆိုတာပတ်စံရှိတယ်လာကြတာလည်းမဟုတ်အားတိုင်းလာကြတာလည်းမဟုတ်တရားတရားရှိမှတတတရားကတကားပေါက်ကလေးဖွင့်ပေးမှသူတို့ကလာနိုင်ကြတာပါအတူအပြင်တော့ဆက်သွယ်ကောင်းမှသူတို့ကလာကြတာတတဝရင်တတဝရင်ဟာဘယ်သူမဆိုပေါ့ချမ်းသာခြင်းကြတာကြီးပဲမချမ်းသာခြင်းနဲ့တတဝဤလောကထဲမှာတစုံတယောက်ပါမရှိပါဘူးတိရစ္ဆာန်လေးတွေကဆာအကုန်လုံးချမ်းသာခြင်းကြတာကြီးပါပဲတတဝရင်တတဝရင်တတဝအလုံးတို့ရဲ့တူညီသောဆန္ဒကချမ်းသာခြင်းတယ်ဆိုတဲ့ဆန္ဒပါအကုန်လုံးတူညီကြပါတယ်ဗုဒ္ဓမြတ်စွာသာသနာတော်မြတ်ကြီးရဲ့တခုတည်းသောဥဒေချက်ကလည်းတတ္တဝါမှန်သမျှအကုန်လုံးချမ်းသာစေရမယ်။သာသနာရဲ့တခုတည်းသောဥဒေချက်ကလည်းတတ္တဝါအကုန်ချမ်းသာစေရ။ဘယ်သူမှမျက်နှာမလိုက်ပါဘူး။
เออสรุปตัตตวะริยะสันดานะโอฏฐะตันนาโรยะอุตตยิยะจิหาตถะแท้ไก่นี่แหละตัตตวะริยะสันดาก็เลยฉันตาฉินเนี่ยสาธนาก็เลยโอ้ฉันตาฉินฉันกูฉันตาสิยะตถะแท้ไก่นี่แหละตลอดสัตตวะยิโหลบาเลยฉันตาฉินแดงเลยฉันตากวนยะไหนน่ะไม่หุบบาวสัตตวะยิโหลเลยตันเตยมาสัตตวะยิอเส้นไม่เปรโลปูจองยิดิกมอกกมาผิดกုံยะยะดาบา สัตตวะยิไม่ใช่แต่ปุคคุญญะสัตตวะยิอเสร็จเปลี่ยนในแต่ปุคคุญญะฮะฉันตาฉินเลยโซ่ได้สันดานนี่เป็นยัดตัวจาเลยฉันตาพูดเนนิตาตาฉันตาจองลังกองบ่กูหยอกตัวจาบ่กูสัตตวะยิโซ่ดาปะหิฏะสัตตวะยิก็ตุฏฐะเตยะอิสัตตะสัตตวะยิก็ตัตตะเตยะอะติสัตตวะยิ2ขุโลบาเด ตุฏฐะสุรเสตวยเยตัตตะสุรเสตวยเยเยอะริสัตตวยะนะคุเตจาเรปุคคุญญะตาปุสังเยสิเอยะเมสัตตวยะไม่ใช่แต่ปุคคุฤปุสังเยมากมกมะผิดกုံเมตั้วจินะก็อปอหยอกตั้วတော့อောက်เล่งตั้วเลยหยอกจินะก็โหชื่อโหหยอกจินะตะแกหยอกတော့โหหนอกหยอกตั้วโหจินะก็ติชายะเดจาระก็ติชา ฉันตาสุรโลจินเนยะรามาบ่ฮู้เว้สัตตวยิสิมะยะจังมาดาหยอกปัญญาจิตตุระกองเนี่ยล้นญญเจโกนาจะเลลากล้วยยะเดตุฏฐะสุเรสัตตวยิเยตุฏฐะสัตตวยิก็หนีไปแล้วตะกะพ่นไปแล้วตะกะพ่นละเดตัตตะสุเรสัตตวยิเยอะริสัตตวยิสิมะสัตตวยิเตจามะ ฐานะโซเรปุสสังเยเยติละโซเรปุสสังเยเยตมาธิโซเรปุสสังเยเยปัญญาโซเรปุสสังเยเยปุสสังเยลั้นจองเลด้วยโซราก็ตะแค่อกูเตชาตั้วเมสัตตวยิปะเยนอปุสสังเยดิอกုံลงกมกมะผิดกုံเมเอลุละเลจาโลปริตตะปองดูระกองนี่โกดเลเตียซองอาริยุโลโกโกลูโลติอองลูโลนาเลอองลูโลเมียอง တော့တဲ့နာလုံးနဲ့အောင်ရှောင်းတဲ့နာရှောင်းနေအောင်တိကျပြတ်သားတဲ့လမ်းညွှန်ချက်ကိုပေးတဲ့ဗုဒ္ဓမြတ်စွာသာသနာတော်မြတ်ကြီးကိုလည်းပဲဓလောက်ကျေးဇူးကြီးတဲ့သာသနာအကြာကြာတည်စေရမယ်ဟဲ့သာသနာနဲ့ထိုက်တန်သူတွေလက်ထဲအကုန်ပြန့်ပွားသွားစေရမယ်ဟဲ့ဆိုရက်စစ်မှန်တဲ့တတ်တာပညာမြတ်ဓာရင်းနဲ့ကျင့်ကြောင်းပြီးတော့အဲ့လိုကျူစာအားထုတ်နေကြတာပါသာသနာဟာစိတ်ကောင်းရှိသူတွေရဲ့လက
သာသနာတိလူအားတွေလည်းထဲမှာလေးတာလည်းမဟုတ်ပါဘူးသာသနာတိပဇံရှိသူတွေလည်းထဲမှာမျက်နှာလည်းပြနေတာလည်းမဟုတ်ပါဘူးစိတ်ကောင်းရှိသူရဲ့လည်းထဲမှာဒါသာသနာရှိပါတယ်သာသနာနဲ့တွေ့တဲ့ပုဂ္ဂိုလ်မှရဲ့စိတ်ကောင်းတော့ရှိကြတာကြည်ပါလေအဲ့ဒီစိတ်ကောင်းဘယ်သူဖော်ထုတ်လဲတတ္တတရားကဖော်ထုတ်ပါတယ်တတ္တတိပညာနဲ့တွေ့ပြီးစိတ်ကောင်းနဲ့ဖော်ထုတ်တဲ့ တတ္တဒီမေတ္တာနဲ့တွေ့ပြီးတော့ကောင်းကျိုးပြုလုပ်တယ်သူလုပ်ပြီးတော့ပေးတယ်စွမ်းအားကိုအကွက်စီအောင်ယူပေးတယ်တရားတတ္တဟာတန်တရားခေတော်များရဲ့အဖို့တဲ့ဆက်သွယ်ရေးအကုန်တော်ဝင်ယူပါတယ်ကောင်းတဲ့အလုံးနဲ့ဆက်သွယ်တယ်ကောင်းကျိုးတရားတွေနဲ့ဆက်သွယ်တယ်ဓမ္မလွန်ဘဝနဲ့ဆက်သွယ်တယ်လောကုတ္တရာချမ်းသာတွေနဲ့ဆက်သွယ်တယ်ဆက်သွယ်ရေးကောင်းတော့ပို့ဆောင်ရေးစိတ်အေးရတာ စိတ်အေးကြရတာပဲအဖို့ဆိုတာတတ္တဝါတွေမှာတန်တရားခေးတယ်တွေမှာနှစ်မျိုးရှိပါတယ်တတ္တရယ်တဏ္ဍာယ်တတ္တကပညာနဲ့တွဲတယ်တဏ္ဍာကအဝိဇ္ဇာနဲ့တွဲတယ်အဖို့အလုံးချုပ်ရည်ဒီနှစ်ခုပဲရှိတယ်တတ္တကပညာနဲ့တွဲတယ်ကောင်းတဲ့အထုပ်ကိုယ်ပိုင်အထုပ်ကြီးတယ်အကုန်လုံးထုတ်ပြီးတော့ယူပေးတယ် တဏ္ဍာကအဝိဇ္ဇာနဲ့တွဲတယ်အငှားထုတ်ကြီးတွေကိုထုတ်ပြီးတော့ပေးတယ်ပြီးတော့နောက်ပိုင်းနှိမ့်ဆက်တယ်တာယောင်တတ္တတဏ္ဍာဤနှစ်ဖြာလူရွာအဖော်တွေလူရွာလို့ပြောလိုက်ရင်တတ္တဝါအလုံးပေါ့တဏ္ဍာမကင်းသေးတဲ့တတ္တဝါအလုံးပေါ့တတ္တတဏ္ဍာဤနှစ်ဖြာလူရွာအဖော်တွေတတ္တရဲ့တဏ္ဍာရဲ့ဆိုတာလူလောကလူရဲ့အဖော်တတ္တဝါတွေရဲ့အဖော်ပါ တတ္တအဖို့ရှိခဲ့တော်ရှင်ပြောအတ္တပေတထာအဖို့ရှိတဲ့ပုဂ္ဂိုလ်ကပညာလေးနဲ့တွဲပြီးတော့နေတာမလို့
这天嘛，包来的给我阿来洗的，表来表呀啦的。古本的阿里的家伙有难道表呀啦不？那大阿婆洗个多选表阿的呗，但那看的面表老卡都卡要难接。但那阿婆嘞，这个嘞包没多远，都那个为啥说他巴拉的？都看那他小路的，说多的天下老远了，都卡要不得变了的。但那看的面比如个都可要能接多爱敲打高那边把我阿妈们看不见但那个爱敲打高那楼我阿妈们看到我没有十多以来谁没一样不从一点嘛来干嘛干嘛去用都要跟楼楼没但那看的面比如个都可要能接必须看他下用的比我们手机但那阿婆呢保密的不过的呀必须你看他出来我头那头地头机的我在那家地在机的我都下用的那都老安比比多多的都下比的啊我头也那头也地头也我在也那在也地在也这老辈都下比的必须看他下用的比我们手机从来都必须你看他都得不也是不大别的那些老爸的比如也来个都阿妈看他那么好吧大文有妈那么好吧自然都得家里都得马拉那都得包括不理的话都可都不能到五百元的都得那个都得一下比如那些我们吧错的错的都阿妈们看不必须看他下用的地方没收集包括论个阿伯家都可变来为都还是没理解的事呗都来这多爱人都可变来的他收来哦要来要来了没变来为的没收来的生意都可里边来讲没但那阿婆呢保密的不过了都可当地亚天马呗为了为了你来多嘛吧都当了都是这些理由叫家不家的呗必须给你理解绝望但那我呢都要帮你的大的那里西巴也大的大的那么面积用草你家的不知道大的不知道大的那西巴也大的不知道大的那种面积我们面积用草你家的但那我呢帮你的那个为啥巴拉的都是来的别想了的必须的我都在阿亚妈发动家的阿罗爱动家老公的看到那必须阿罗爱动家老来的包括论个阿伯家都可别来为地内一体老海公民阿亚妈都可别来为为了不老说生意都可看家亚都嘛第六次的不理的包括的王你们生满的大大的呀阿婆呢包米家的过别是你的佛堂来的我也看到你的佛堂来的我都拿出地图便接到了但是你保密的看到你的佛堂多少不我在那家地下里便接到了但是阿婆呢保密多少必须的地上不免多少不但是来说家大家等那一那片路与阿婆里大家阿婆西给的选票阿德贝但那看的面有老卡都卡要难接必须看的下用的比我们手机保温就乱个阿伯家都可变来为萨达达那伊那帕路亚阿婆里萨达阿婆西克多选标阿德比达那开的面有老哥都可要难接必须看的下用的比我们手机保着论个阿伯家都可变来为
Sadadana Inapya Luiwa Apore Sada Apo Shigeto Shunbyo Adepe Dana Kaindamya Yuloka Doka Yonanche Visikanda Shayonda Tiwa Masonche Pauncho Longa Apeja Doka Pelewe Dayonda Dayonji Lekanda Dan Tuja Dada Sure Teyadi Purita Dada Dia Kidwa Boko Amyai Dutiya Dugati Neba Yauya Jau Apo Gaundi Hodi Gangza Madhwe Chiya Bhavi Tati Apo Gaundi Su Sampire Dada Dia Si Luha Jamyo Oko Tewa Dwara Aman Kutu Loto Dara Dia Dabari Nama Piva Bho Viriya Ro Tati Ro Tamari Ro Dinya Ro Sirana Ro Zare Shepo Shempe Deyari Miyaji Pawin Jara Bhabhe Toto Le Kong Teng Lai To Oh Tuga Te Pi Tati Kao Na Bhe Tuga Dinya Kao Na Bhe Sura Te Tara Teya Te Kao Na Bhe No Lo Tuye Name Liya Pupi Ma Niya Yudhwale Lugo Kong Teng Lai Yara Tara Teya Line Kong Teng Lai Yara Bhe Pupi Ma Te Wadhwale Tuga Te Se Kao Shida Tara Teya Te Kao Na Ne Lugo Gongde Dwara Nada Binta Teji Tita Radiya Gongnabe Vitaka Chong Amaji Tita Radiya Gongnabe Sati Bimbo Tata Diya Lugo Tewa Dwazire Gongde Dwazire Chattaya Mengala Shi Dwazibare Tayo Eri Tata Diya Nebo Mire Boko Sura Gongne Lugo Mlokpa Nilo Belo Ma Tata Lume Yaro Bu Tata Diya Sura Tathanagamo dilavadam tattam mandotu mesati Vinaya mesira malanta vittato diyo sati Alokkaisa tongkuko lokchene Yo ajyanti tajilam durozim jite pokomyoti Dilavadam dilavantanam dilasito pokoroku Tathanagamo dvesom phumyanchimha aloshiti hoti Kaunthwamadwe pshita pavi Tadama Dukati Nipan Yauyan Ajau Dura Gaundiyako Tadam Jana Jingha Isati Lo Sita Bhavi Misira Malanda Nai Anye Jibhita Misira Anye Jibho Misira Malanda Nai San Jinbe Pita Misira Anye Jibho Viniye Kaunswama Dvipa Tauke Sita Bhavi Tato Thuka Toto Pukumyeko Vizinsa Ika Amha Abhyam Tato Dittara Diya Sita Pukumya Huye Tato Dittaya Su Sao Apo Gaun Sita Pukumya Huye Hoza Dimocha Madhve Khosu Abba Vida Thi Tara Diya Apo Ne Baumbhita Kaumhu Apo Sra Layo Bho Re Eintaro E Lare Sura Myo Lupo Sikasema Tata Yaya Lipi Nire Akama Dana Dila Bhavana Eteri Laja Roda Po Eteri Ya Kuku Naushime Eteri Amlava Huya Kuku Kunyime Kuku Kauna Bime Kuku Chanda Aungsan Saung Bime Eteri Nyuta Lame Kuku Wanto Wanboji Lopimeo Eteri Amlava Hu Tata Diya Ne Sikasema Liho Tan Shimbirama Sikasema Taya Lare Akama Sikpaya Ro Ete Dhamya Sik Sore Imo Dallare Ti Ete Riga Kuku Wanto Wanpuri Bime Ete Diyama Mahoku Kuku Kaunari Agung Bime Chautari Agung Dame Lujina Agung Jaung Sange Bine Nesure Swang Abizune Ete Riva Intaro Telare Sura Myulu Sik Payaro Tana Tila Bhavana Sure Ete Riga Ulare Ebe Sura Dinsata Pyodha Vali Amano Kuvandiyya Diva Dayon Dathana Kamo Dila Vatantara Diya Shire Soyan Turo Gaundi Dila Shire Pokure Tai Dwechen Abe Kukurai Lebe Kuchen Dila Vatai Nya Nura Abe
太阳地来西的我国国最上进的国国人来国建地来我们努力路也阿拉说的地来吧呗你们马路西干部太阳国建地来面努力来地来西都对罗姆没有在的西把他这样不老实的说的国建地来的代打击吧国建地来不老面努力来国建地来的别走呢都老高你我不老面努力来真的鸡巴国建地乐面路乐月地乐西都对罗姆没有的大事这个把他们都住没事的都罗公地也对那些呢把他地也是的不过啊都罗公地也过对那些呢都罗公地也过那来边的他地也比个不比我多过来也边边的让人接受不罢了ตระเตียก้าวลอเตียนาเรเตียนาเพียงโนตระเตียริปูพี่รอตุลาเพียงเนบะละลงซอตุฎะซอดากะบะยิดาเสตวยยีโกเปียตัตตะกะอิสัตตะเสตวยยีเปตุระกองเตียวุจานาเรซอยันตุระกองเตียวุจานาพี่เดอะคาจะรอเล็ดตวยจิ่นจั่นจูโกอัธุปวามะเดภาวนาอะติญิ่นเตนตวามะเตียนาระเดภาวนาเปนาจะเดภาวนากะณีปิรจิ่นจั่นปวามะอัธุเดภาวนาอะติญิ่นเตนตวามะဒါကြောင့်တရားစကားနာလို့ညာ၍စွမ်းအားဖြင့်တင်ပွားများခြင်းကြည်လင်တတ်တာစေတရားကိုသိနာခြင်းနဲ့ဇာနာယုံလေးနဲ့တော်မှအေးချမ်းသွားစေနိုင်တဲ့သူတော်ကောင်းတရားတွေကိုအမတမ်းမှနာကြခြင်းနဲ့နာကြပြီးတဲ့အခါမှလည်းအတိကိုအတိတရားတွေရပ်တန့်လို့မနေတော့ဘဲနဲ့အတိကိုအရှင်တရားနဲ့ပေါင်းစပ်ပြီးတော့ဖြစ်ခြင်းကြိုးစားပွားများအားထုတ်ခြင်းနဲ့အဲ့ဒါတရားတရားအစစ်ခေါ်တယ်အဲကြောင့်ပရိသတ်ပေါင်းသူတော်ကောင်းတွေစစ်မှန်သောတရားရှိကြပြီလို့ယခုလိုတရားပွဲလာပြီးတော့မှတရားနာကြတာတရားဘလောက်စိတ်ပါဝင်စားတယ်ဆိုတာတရားတိုက်တာပြီးတယ်တရားဘလောက်ကောင်းတယ်ဆိုတာတရားနာတာကိုကြည့်ရင်ပဲသိတာနိုင်တယ်တရားနာတာကြည့်သောအပြင်တရားကောင်းတယ်ဆိုတာသိရတယ်တရားကောင်းတဲ့အကြောင်းမလို့ပဲတရားအလုံးမွေလျော်လို့နေကြတယ်တရားစကားနာလို့ညာ၍စွမ်းအားဖြင့်တင်ပွားများခြင်းကြည်လင်တတ်တဆေတခါဝိနည်းမစ္ဆေရမလံဒါနရဲ့ဆန့်ကျင်တဲ့မစ္ဆေရနှမြောဝန်တိုးပါလေဆိုတဲ့မစ္ဆေရအမြဲကြည့်ဖို့ဖယ်ရှားတုတ်တယ်နိုင်တယ်တရားတရားအစွန်ပြောတာပါနှမြောဝန်တိုးပဲဆွန့်လို့၍မေဖို့၍ကိုကောင်းကျိုးတည်မြင်ပေးကမ်းခြင်းစွမ်းအင်တတ်တဆေနှမျိုးဝင်တို့ပါလေဆိုတဲ့အပူအခိုးအငွေ့ဆန့်ကျင်တဲ့တရားကိုဖယ်ရှားပြီးတော့မေဖို့နိဗ္ဗာန်ကိုရည်ရွယ်ပြီးတော့ဒါနအလုတ်ကိုအမတန်မှလောက်ခြင်းနဲ့သူကမြင်သားပြီလေလှူတယ်ဆိုတာယူတာစိတ်ပြိုးရဲ့ပုံစံနဲ့မြင်သွားတော့လှူရဲတော့တာပေါ့နှမျိုးဝင်တို့ပဲစွန့်လို့ရဲ့မေဖို့ရဲ့ကိုကောင်းကျိုးတည်မြင်ပေးကမ်းခြင်းစွမ်းအင်တတ်တဆေကောင်းကျိုးကိုညာနဲ့မြင်သားပြီတာပါရတရားနဲ့လက်ခံတာပြီတာစိတ်ပြိုးရေးပုံစံနဲ့ကြည့်လို့လည်းပဲထူရဲတယ်ပေးရဲတယ်စွန့်ကြဲရဲတယ်အမခံရှိတော့လိုရဲတာပေါ့အဲ့ဒါကိုတတ်တာတရားတဲ့စိတ်ပါရာတော့ဒါနသီလဘာဝနာလာတဲ့သတ္တနာကာမောသီလဝတ္တံကသီလကိုပြောတာသတ္တမံသောတုမေစရိဆိုတာကတရားနာတာကအစဘာဝနာအထိပြောတာဝိနည်းမေစေတမလံဆိုတာကဒါနကိုပြောတာအများနှုတ်ကြိုးနေတဲ့ဒါနသီလဘာဝနာ၃ခုမွေလျော်ပြီဆိုရင်အဲ့ဒါသရတရားတကယ်ရှိတဲ့ပုဂ္ဂိုလ်ပါသူများကဂုံတင်ပေးလို့ရတဲ့ဥစ္စာမျိုးမဟုတ်ပါဘူးမင်းကသရတရားရှိတယ်လို့ဖြစ်အောင်လုပ်ကွဆိုပြီးတော့ဂုံတင်ပေးယုံနေရတာမဟုတ်ပါဘူးကိုယ်တဏ္ဍမစစ်မစင်ကြဲအေးချမ်းတဲ့တရားတရားလေးပေါ်လာမှကောင်းတဲ့အလုံးဆိုတာအေကံပြုလို့အထောက်ဖြစ်ကြတာပါဒီလိုဆိုရင်ပြိတ္တပေါင်းသူတော်ကောင်းတွေသာသနာအတွက်အကျိုးများတဲ့စိတ်ကောင်းစေတနာကောင်းတွေရှေ့မှာကြားတဲ့ပစ္စည်းတွေလောကတန်ဖိုးအားဖြင့်ဘာမှများတာမဟုတ်ပါဘူးဟောတော်တတ်တာကြောင့်ပညာကြောင့်ဓမ္မတန်ဖိုးအားဖြင့်ဘဏ္ဍသိန်းနဲ့မှဆုံးဖြတ်လို့မရဘဏ္ဍသန်းနဲ့မှဆုံးဖြတ်လို့မရဘဂဗဏ္ဍကတိနဲ့မှဆုံးဖြတ်လို့မရသာသနာကိုကြားကြားတည်အောင်လုပ်နိုင်မယ်အဲအားဒီဟောဒီပစ္စည်းတွေထဲမှာပါနေတယ်ပစ္စည်းတွေထဲမှာပါနေအောင်တရားတော်မတွေကတတတရားတွေပညာတရားတွေမေတ္တာတရားတွေနဲ့တကူတွေသွင်းနေကြတာအဲကြောင့်လဲကြည်နူးစရာအမှန်ကောင်းကြပါတယ်ဒါလေးလဲလိုက်ဆိုကြကိုကျင့်သီလမျက်နှာလှည့်၍သီလရှိသူ
တွေ့လို့မူမယုတ္တတစေတရားစကားနာလူညာ၍စွာအမြင့်တဲပွားများခြင်းကြည်လင်တတ်တစေနမျောဝန်တုပယ်စွန့်လို၍မေဖို့ရွယ်ဖို့ကောင်းကျိုးသိမြင်ပေးကမ်းခြင်းစွမ်းအင်တတ်တစေကိုကျင့်သီလမျက်နှာလှ၍သီလရှိသူတွေ့လို့မူမယုတ္တတစေတရားစကားနာလိုညာ၍စွမ်းအမြင့်တဲပွားများခြင်းကြည်လင်တတ်တစေနမောဝန္တုပယ်စွန့်လို၍မေဖို့ရွယ်ကိုကောင်းကျိုးသိမြင်ပေးကမ်းခြင်းစွမ်းအင်တတ်တစေဒါရောတတ္တယုံကြည်လက်ခံတတ္တံဒုစရတတ္တဆိုတဲ့တရားသည်ပုရိသတ္တတန်တရားခေသောပုဂ္ဂိုလ်အများ၏ဒုတိယအာရှိစေကြောင့်အဖို့ကောင်းသည်ဒုတိယသူကတိနိဗ္ဗာန်ရောက်ရန်အကြောင်းအဖို့ကောင်းသည်ဟုတ်ဒီမောချမသွေဖြစ်ရပါပြီတတိတောပယ်စွန့်လို၍မေဖို့ရွယ်ကိုကောင်းကျိုးသိမြင်ပေးကမ်းခြင်းစွမ်းအင်တတ်တာစေဒါယုံတတ္တယုံကြည်လက်ခံတတ္တံဒုချတတ္တဆိုတဲ့တရားသည်ပုရိသတ္တတန်တရားခီးသွာပုဂ္ဂိုလ်အများ၏ဒုတိယအာရှိစေကြောင့်အဖို့ကောင်းသည်ဒုတိယသူကတိနိဗ္ဗာန်ရောက်ရန်အကြောင်းအဖို့ကောင်းသည်ဟောဒီမောချမသွေဖြစ်ရပါပြီတတိသရတရားလေးဝန်လာတော့စိတ်ကလေးကကောင်းပြီးတော့လာကိုယ်ပိုင်စိတ်ကလေးတွေပေါ်လာတော့ကိုယ့်အလုပ်ကိုယ်လုပ်တော့တာပေါ့ကိုယ်နှလုံးသားဆိုပေမဲ့ကိုယ်စိတ်နေတာကနည်းနည်းပါသူများစိတ်တွေနေတာကများများပါလားတရားအလိုလွတ်လွတ်နေတဲ့ပုဂ္ဂိုလ်တွေကိုယ်နှလုံးသားဒီမှာသူများစိတ်တွေရှင်နေကြပါတယ်ကိုယ်စိတ်ကိုယ်ပိုင်စိတ်ဆိုတာသရတရားကသာပေါ်ထုတ်ပေးနိုင်တဲ့လောဘဒေါသမောဟစရကိလေသာတွေဆိုတာကသူများစိတ်တွေကိုကြီးပေါ်ထုတ်တယ်အစီအစဉ်ကင်းမဲ့တဲ့စိတ်တွေသူများစိတ်တွေကြီးပါတတတရားကကိုယ်ပိုင်စိတ်ကလေးတွေပေါ်ထုတ်တယ်ကိုယ်ပိုင်စိတ်ဆိုတာမချုပ်မပြောင်းမပြတ်တာကိုပြောတာမဟုတ်ပါဘူးကိုယ်ပိုင်အလုတ်ကိုလုတ်နလောက်အောင်အစွမ်းတတိပါနေတော့ကြောင့်တရားတရားနဲ့ရှင်တွဲသောစိတ်ကိုကိုယ်ပိုင်စိတ်လို့အဲလိုပြောတာအဲ့ဒီကိုယ်ပိုင်စိတ်ကလေးပေါ်လာရင်ခုနပြောတဲ့ဒါနတွေတိလတွေပမထဝိပဿနာခေါ်တဲ့ဘာဝနာစွမ်းအားတွေအကုန်လုံးရအောင်ယူနိုင်တယ်ယူတတ်တယ်ယူဖြစ်တယ်ကိုယ်ပိုင်စွမ်းအားရရအောင်ယူနန်းတော့အဖို့ကောင်းတွေ့ရတာပေါ့နိဗ္ဗာန်ရောက်တည်းအတည်းအတူသွားရမယ်အဖို့ဆိုတာကိုယ်စိတ်ကောင်းလေးရှိရှိကိုယ်ပေါ်မှာကုညီပြီးတော့နေပါလိမ့်မယ်ဒီဘဝကျင့်သုံးသွားတဲ့ဥပုသ္တိလာစားတဲ့တိလာတဲ့နောက်ဘဝရောက်တော့တဲ့တိလာပုံစံလေးကိုယ်ကိုကုညီနေကြပါလိမ့်မယ်တစ်မျိုးတစ်ပုံပြောင်းသွားကြမှာမဟုတ်ပါဘူးဒီဘဝမှာပွားများအထုတ်တဲ့သမထဝိပဿနာကိုတဲ့ဘာဝနာစွမ်းအားရနောက်ဘဝရောက်တော့လဲဘာဝနာပုံစံနဲ့ကိုယ်အပေါ်မှာကုညီပြီးတော့စောင့်ရှောက်ကောင်းကျိုးကိုပေးနေကြမှာပါခုတစ်မျိုးခုတစ်မျိုးမလုပ်ဘူးဒါကြောင့်မိပအရင်ဘယ်သူလဲလို့ရှာစမ်းကြည့်ကိုယ်စိတ်ကောင်းကပေါ်ထွက်လာတဲ့ကောင်းမှုသာကိုယ့်ရဲ့မိပအရင်ပါအဲ့လိုနားလည်တဲ့ပုဂ္ဂိုလ်တွေဘယ်နဲ့ကိုယ့်အဖေအရင်ကိုယ့်အမေအရင်နဲ့တွေ့တော့အားရှိရောပေါ့ဟောဒီဒါနဟကိုယ့်ရဲ့အဖေအရင်အမေအရင်ဆိုပဲအဖေအရင်အမေအရင်နဲ့တွေ့တဲ့ပုဂ္ဂိုလ်တွေပြောပြီလေဟောဒီဥပုသ္တိလာဟောဒီငါးပါးသီလတရားကိုယ့်ရဲ့အဖေအမေအရင်နဲ့ဆိုပဲဒီလိုတိတော့ပြောရော့ပေါ့ဟောဒီလိုပုဂ္ဂိုလ်နဲ့ကိုယ့်အပေါ်မှာကုညီပြီးတော့စောင့်ရှောက်ကောင်းကျိုးကိုပေးနေကြမှာပါခုတစ်မျိုးကိုယ့်နဲ့ဆိုပဲအဖေအရင်အမေအရင်နဲ့တွေ့တဲ့ပုဂ္ဂိုလ်ပြောရော့ပေါ့ဗျာဘဝတကွေးကလေးမှာခန္ဓာတွေ့ကြတဲ့မိဘတွေဆိုတာကဘဝတစ်ခါတဘဝမှာတစ်မျိုးစီတဘဝမှာတစ်မျိုးစီဖြစ်သွားမှာအဲ့လေကောင်းမှုကုသိုလ်မိဘတွေကဘယ်တော့မှခုတစ်မျိုးခုတစ်မျိုးမလုပ်ကြပါတဘဝတစ်မျိုးစီလည်းပြောင်းလဲသွားကြမှာမဟုတ်ပါဒီလိုတည်တဲ့ပုဂ္ဂိုလ်တွေကုသိုလ်မလုပ်ဘဲဘယ်နေနိုင်တော့မှာလဲကုသိုလ်ဟာတကယ်အဖို့ကောင်းပါလား
ပနာလိဆိုတဲ့နေကုန်းရွာကြီးမြို့လေးပေါ်အဲ့ဒီမြို့လေးမှာခောပါလာတတိယဇနီးမောင်နှံနှုတ်ရှိတယ်တရွာလုံးတမျိုးလုံးရဲ့မျက်နှာပုံပစ္စည်းဥစ္စာလည်းအမတန်ပြည့်စုံတယ်ဖရာတရားလည်းရှိကြပါတယ်သူတို့မှာတမီးလေးတယောက်ပဲရှိတယ်တမီးလေးကယောက်ကလည်းချောလကလည်းလလင်းကလည်းလိမ့်မသရာတရားကလည်းကောင်း မိမကောင်မိမမြတ်တို့ရဲ့ယုတ်ရည်လက္ခဏာနဲ့အကုန်လုံးပြည့်စုံတယ်ယုတ်လှရတဲ့အတဲ့သရာတရားကောင်းလိမ်မာတော့ဘိုးပြီးမှထဲဝါပါတယ်တရွာလုံးရဲ့မြင့်နှစ်ဖုံးပစ္စည်းအလွန်ပြည့်စုံတဲ့တထေဇနီးမောင်နှံတမီးလေးကတယောက်တည်းသာရှိတယ်တမီးလေးအပြိုပေါ့ဆာအရွယ်ရောက်လာတော့ခောပါလာတထေဇနီးမောင်နှံလျှောက်ယောဂါတစ်ခုနဲ့ 89 ကိုညရတယ်။ဘောပါလာတတိယသမီးလေးနဲ့ကြံခဲ့တော်တယ်။မိဘရှိခြင်းကအိမ်ဖော်အဖြစ်ခေါ်ထားတဲ့အဖော်အထိပ်အမျိုးသမီးကိုအဖော်လို့ပြီးတော့ဘောပါလာတတိယသမီးလေးနေရရှာ။မိဘအမွေတည်စီးတယ်အများကြီး။အမွေကသမီးကတယောက်တည်းဆိုတော့အမွေကသူ့ဝေဖို့မလိုတော့ဘူးသူတယောက်တည်းအကုန်ရတော့တာပေါ့။ တော်တော်အမွေဆိုတာထိုက်မှထိုက်တန်မှရပါတယ်အမွေဟာရှိတန်းရတာမဟုတ်ပါဘူးထိုက်တန်မှရတာဟိုမအဖေငါအမေပစ္စည်းတွေရှိသားပြီလို့သားသမီးများအေးအေးဆက်ဆက်တော့သွားမနေနိုင်နဲ့ထိုက်တန်မှရမှာငါအဖေငါအမေအမွေတွေလောက်ရှိတယ်ငါဘာမှလုပ်စရာမလိုပါဘူးအေးဆက်ဆက်တော့သွားမလုပ်နဲ့ကိုနဲ့ထိုက်တန်မှရမှာမထိုက်တန်ရကိုမရဘူး ခောပါလာတတိယသမီးလေးအမွေခံသမီးကတိတယောက်တည်းဆိုတော့မိဘအမွေပစ္စည်းတွေတိမ်ပေါင်းများစွာအများကြီးအကုန်ရလိုက်တယ်တော်တော်သူကအမွေနဲ့ထိုက်တန်အောင်ကုသိုလ်ကိုစဉ်စဉ်ကြဲကြဲနဲ့လောက်ခဲ့ပုံမပေါ်တရားစုဆောင်အဖော်ကောင်းနေရာမှာတရားစုဆောင်အဖော်ကောင်းစုတဲ့နေရာမှာအကွက်ရှိခဲ့ပုံမပေါ်ပစ္စည်းကိုမြင်တာမြင်ရတယ်ပိုင်ဆိုင်ွက်မရှိရက်ပိုင်းလာပိုင်းပဲကြာမယ် ကျက်ပြောက်ငက်ပြောက်လို့ဆိုရမှာပေါ့နီးမျိုးစုံနဲ့ဟောလူကလာလိန်ဒီလူကလာညာအလိန်ဒီဒီအကောက်ဒီဒီအညာဒီဒီနီးပေါင်းစုံနဲ့ပစ္စည်းတွေလေကုန်ဆုံးပြောက်ပြက်သွားလိုက်တာဘာမှမကြလိုက်ပါဘူးအကုန်လုံးကုန်ဆုံးသွားပါတယ်တထေသမီးဆိုတဲ့နာမည်ပဲကျန်တော့တဲ့ပစ္စည်းကတော့ဘာတစ်ခုမှမကျန်တော့ဘူးတဲ့ ထိုက်တံမှာအမွေရမှာပါရှိတိုင်းအမွေရတာမဟုတ်ပါဘူးအဲ့လိုဆိုတော့တထေသမီးဆိုတဲ့နာမည်ပဲကျန်တော့တယ်တထေသမီးလို့အခေါ်ခံရဖို့ပစ္စည်းဥစ္စာဆိုတာကတော့ဘာတစ်ခုမှမရှိတော့ဘူးစင်စင်ရဲ့အထင်းအမျိုးသမီးကိုအဖော်လို့ပြီးတော့နေရရှာတဲ့ပစ္စည်းကတော့တကယ်ဗလာသုံးရဘဝရောက်သွားတယ်တော်တော်တို့မှတရားစုဆောင်အဖော်ကောင်း တရားအဖို့ကငငယ်ကလေးကသာရှိလာခဲ့တယ်။သတ္တတရားရှိတဲ့ပုဂ္ဂိုလ်ဖြစ်မှာဘုရားတရားသံဃာယရဏသောင်းလုံးအမြဲရှိနေပါတယ်။သတ္တတရားရှိတဲ့ပုဂ္ဂိုလ်ဖြစ်မှာပညာရှိသူတော်ကောင်းတွေရှိနေကြပါတယ်။သတ္တတရားပုရှိတဲ့ပုဂ္ဂိုလ်ဖြစ်မှာဒါနတိတာဘာဝနာကိုယ်တဲ့အစ္ဆဒအဖို့သုံးယောက်ဆွေမျိုးသုံးယောက်အမြဲတမ်းစီဆောင်နေကြပါတယ်။တရားတရားရှိရင်တော့ဘာတွေဖြစ်ဖြစ်ပေါ့လေအားရှိစရ
ကိုယ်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 
lure, putozin sura, tarime meshi, mama loga shipabu. Peloga gonari, logari lo pio, pio, a tingale mapa, ton agale meshi, lanjungale mapa. Soya guna pio, the robo seto ye piano, puso ye di komokoma, chinamare. Tayo, pinya, lanjun lure, tati, a ting lure, wiria, ton asura lure. Mimiro in maleta, nuba kutaku, the meeting. Toka, a ting siare. Don't ask you,
မိဘတဲ့အလိုလိုက်ထားတဲ့သာသမီဘယ်တော့မှမကြည်ပွားပါဘူးဘယ်တော့မှမတိုးတက်ပါဘူးလမ်းညွန်ကလည်းမရှိတွန်အားကလည်းမရှိဟောသူကတို့လို့ကျင်တော့ဘလို့ကျင်နေစာကျင့်ခြင်းမကျင့်ခြင်းနေသူကတို့တုတ်တုတ်သဘောတိုင်းပဲအဲ့လိုသာအထိတ်မပါတွန်အားမပါလမ်းညွန်မပါပြစ်ထားတဲ့သာသမီဘယ်တော့မှလူစင်မမိပါဘူးကိုတို့စင်စိတ်ဆိုတာကိလေသာလက်ထက်သူများလက်ထက်နေရတာလေလောဘဒေါသမောဟစရာသူများလက်ထက်မှာနေရတဲ့စိတ်
ไม่บาดเนี่ยไปด้วยเราไม่ได้ยันตัวเนี่ยจิตตังเดียร์ลงตัวเนี่ยลงมาบ่แต่ยามเราอัดเทนสุดาลูเร่ต้องอัดสุดาลูเร่หลังจวนสุดาลูเร่พอเขาบาลาตัดเทตมีเลยอัดเทนสุดาสีเร่ต้องอัดสุดาสีเร่อัดปีเป็นยาหลังจวนเลยสุดาสีเร่เป็นสิอุจจารีบว่าอุจจารีกงสงเป็นสิตัวเป็นเมสิเป็นถ้าป้ามาตัวหูบยาสิจัดจาระป้ามาตัวหูบยา ชีวะอุตสาหะจะเส้นตัวเป็นเมื่อเสด็จจามาตัวกูเดี๋ยวสุสาวอภโขกูมากูเป็นมาอภโขกูสิ่งนี้รู้เสด็จจามาตัวกูโอ้อามุยสุรางานนี่ไทยนามายามาบ่ยังเลี้ยงหัวแล้วมิบ่อามุยเด้งอ่ะเดี๋ยวเที่ยงสิ่งนี้อ่ะกูมียาตาเป็นอ่ะกูเนี่ยนะ เพราะนั่นเดียวมากุดูกุลกันเจ้ากาลาเรื่องว่ากุดูกุดูโลเซวันจะเข้าบ่มาบ่กูอาเมียนยิงกางยงเลยอปอยันเจ็ดเจ็ดเจ็ดลูกเข้าบ่ได้แล้วก็กุดูลูกจ้าเด็กข้ามาเกาโยกงเดปกงเดเมียโลลูมิงกางยงได้ลูกเด็กลูกมิวอายามายาวลูดามิโลอายามายาวเด็กลูกมิว สิ่งกงเดียวกงเดียวช่วยกงเดียวมีอะไรรู้มั้ยเนี่ยตัวเล็บเอ้ยยาวเอาลูกเดียวเอ้ยลูกมีอ๋อเขาก็บอกแล้วแต่เดี๋ยวนี้ดูหาตัวพี่เท่าไหร่ละแล้วปกกงเดียวเกาโยกงเดียวมีอะไรรู้มั้ยเกาโยงตาลูกแค่เด็กเท่านี้ถ้ายังมีบ้าอ่ะมึงมียังเล็บมีอะไรอ่ะอาตงกูมันต้องเลี้ยงเอ็ดังงานเนี่ยนะเขาจะยังกันอะไรไปดิอ่ะมึงอยากใช้ดังมายามาบ่ไอ้ยี่จีเด็กอ่ะ เพราะตอนเดียดกุลีมาขนาดด้วยเดียมีบากระโรควันนั้นตัวยาบีในบ้านที่อดูตัวยาแม่มีบ้านยังอาเมียนด้วยบอลลูเร่ตัวด้วยเช่นเดียมีบากระแต่ยาสูสาวอภโขกังสูเร่กุดูกามูมีบ้านเนี่ยด้วยเช่นน่ะเพราะตอนเดียดกุลีมาด้วยสุยาเดียมีบ้านอ่างามีบากระโรตีตัวยาบีก็บาลัดเทนิก็บาลัดเทนิก็ดอดุ ถ้าบอกว่าเด็กคนนั้นดูเรียนมีบ้าอ่างหารีเบ้คนนั้นดูยาบ้าแต่ก็ในบ้านที่ตัวยาแม่มีบ้าอายุงาฐานะตีลาบ้าวนาสูเรมีบ้าอายุนวีอายุชีเดียวกันมีบ้าอายุเนี่ยดูบุรุษเร่กุดโตกุดสิบปัลเล็ตปัลเล็ตเป็นสิ่งที่อากูเป็นสามปุ่นมาพิจารณาบุษรุตานารุเมเมียยามลูกไหนดอกบุไปสามปีเป็นเนี่ยไปสามกงเป็นเนี่ยยานเนี่ย ตอนนั้นก็เนาะมาบัดดีแล้วไม่ทำปูได้แล้วแต่ไม่ทำปูได้แล้วนักการนั้นก็ยังมุ่งจะดีกว่าเมียเดียวไปบัดนั้นแล้วปะตาดีแล้วดูชูซาบาร์เลยตัวหาดูเลยอาเป็ดแล้วก็มาแล้วก็ทำเนี่ยด้วยกูเหรอกูอาเป็ดทับปูติเอเยจีเดียบ้าหาดูเมียดีลูกสิเนี่ยช่วยดีปูดีไปดีก็ดีไปดีมาวันไหนไม่แม่บ้ามาอ่างเงี้ยเสียมาลูกกู โลกามาอเมียส่งไปได้ไปยัดยัดตั้งอายุนานต้องลงงาของบ่มาอเมียสีเดงอาบ้ามาอาเมียเสียมาลูกกูหากูอาปิดได้เนาะตัวมีอะไรรู้ว่าผู้ใดยืนนั่งดีมาวันไหนไม่แม่งาไปยัดยัดตั้งอายุนานต้องลงโลกามาอเมียส่งไปได้ยืนนั่งต้องลงกองบ่มาอเมียสีเดตัวมีอะไรรู้ว่าผู้ใดเอาวันเดียวมาวันไหนไม่แม่งามางาบัดดีลาสุดาหลาสงเอาวันดันซาสีเด แต่เราก็ลงกุลหลวงจงเป็นเนี่ยเนี่ยไม่ได้สอนอะไรงั้นมาพ่อแม่พ่อหลวงพี่เด็กมาป้ามาอ่างเงี้ยเสียมาลูกสิทธิ์จะจ้างตัวบุแต่ยังกูอภิโลกตาเอเดนเนี่ยยันนั่งตรงมาอุทัยตาแล้วก็ดันยามยาปีดูพยายามเดียดตั้งไว้ยันนั่งตรงลงปุ๊บตัดที่ยาเลยบุตราเดียก็เนี่ยบอกว่าดีด้วยพี่ยังมาบ่แล้วก็ดันจงไล่สิทธิ์จ้างตัวอินตราเดียจุดเถิดตัวมาบุตราเดียสุดาก็พิการมียาดียังไม่เล ก้าวหน้าเนี่ยด้วยแล้วอาเปียไม่เลยก้าวหน้าเนี่ยด้วยแล้วเอาเชื่อมาแล้วเอาตัวไปวันที่ยังไม่เลยอะไรเนี่ยนี่ดันลุลุ่มเจตเดียกุตุกรรมพวกเราเส้นมันเนี่ยตัดได้เดียเนี่ยนี่สิเนี่ยนัดตรงมาอุทัยตาคุตุลักเดมันเนี่ยยาทาลาบีโซยันตระหนักตรงว่างาบาตีลาลุสุริยตนาคาลาลาลีดีเลย
ตุเล่นเนี่ยตนาคารีกับตระหนกงทงมาเนี่ยงาบาดีละตระหนกงดีละสุดเลยอวัลละลาลีดีวะตระหนกงดีละสุดเลยปังละลาลีดีปังก็ปลาละตะเพียดตะมีดีเล่นเนี่ยตนาคารีกับตระหนกงดีละตัววัดเดอวัลละลาลีดีกับตระหนกงดีละตัวปังเนี่ยปังละลาลีดีกับตระหนกงดีละตัวหาตัวละเต็นเดลอาศีดอกไอ้ที่อัลลัดดังจารีศีนีเดลุตัดตาเดียก เนี่ยเนี่ยเจ้าโยกีเดียวเนี่ยตุสิทธะจามาตัวอะไรงับเป็นมามิปะอายุสิเดงับป้ามาอังเงี้ยบ่มรู้ผู้งับเป็นมามีเยอะดีเลยกูเป็นส่วนอะไรสิเดงับป้ามาอังเงี้ยสิยามรู้ผู้หรอกเนี่ยเรื่องยันเนี่ยเดียวส่วนอะไรตอนนั้นยันนายโยสุรเล่นหัวทุยยันนับเป็นกูตุสุรายเยอะอายุได้ยันนับเป็นเอลอนี่ตัวเล็กถ้าตัวเล็กจ้าหรอก ตอนนี้ต้องทำอะไรเอเชียมหาเกษตรมุ่งสิ่งใดยันดาเอเชียมีสิบบาทโอ้เจนิมิโรตัวเป็นอะไรจ้ะเดี๋ยวเราไปนั่งเรียนนิกงยาจีเต้ตะกุดอมันเนี่ยเข้ามาสังขารจ้าเลยสังขารยามเอเชียนเดี๋ยวเราไปนั่งเรียนนิกงยาจีเยอะด้วยอะไรยาเต้สังขารจ้าอย่าละบ่สังขารจ้าถึงอายุตั้งไปไปไปเรื่องสังขารจ้าจ้าละก็ปลาตะเทียดมีเอเชียยาวกว่า เฮียรันนาเน่ไทยแดนเน่ปกโกเฮียรันนาตุยดาเว่ขอบาลาตะเทียดมีกาเอเดียจิมาเอโมมาเยาว์นี่เด่ลำไปกูจีไรตัวยันดาเชียนเนี่ยเสียป้าเอ็นเรดิกาดินเย็นเจสวานเน่จ้าปีโรนี่เด่อาชิมาพิองบุรีเบลันเดนยาลันเน่เบลันเดนยาลันเดนเน่แต่อาชิมกูมามาพิองเบเน่เดียกูเลดเวดต้องปีโรมาจ้าตัวนี่ละเอโมว่าลำปีโรมีไรตัวเฮ้งามีสิเดจัดเดียสิลาจิลาเฮ่ตัดตนากามอติลาวัดตาปราเดียอาศิษย์ดูดิกูรันเล่ติลาโกมีนูเด่ติลาชิเด่ตุระกาวตุ
ုံးမရအိမ်ပေါ်ပဲ။ရန္တာရှင်မြတ်ရှိပါအိမ်ပေါ်ကြွလာပြီ။ခင်တာတဲ့နေရာမှာသရင်သုံးပြီးတော့နေကြပါပြီ။အလူကံပုဂ္ဂိုလ်တွေတော့အိမ်ပေါ်ရောက်နေပြီ။ကိုယ်မှလူရင်းနဲ့တရားတရားကလည်းတပွားပွား။တော်တော်တခုလောနေတယ်လှူစရာမရှိပဲဖြစ်နေတယ်လှူစရာမရှိပဲဖြစ်နေတော့ရဟန္တာရှင်မြတ်ကြီးရှစ်ပါးမကြွခင်ရှစ်အချိန်တခုမှာရက်နေ့ရက်တခုမှာကောပါလာတထေသမီးနဲ့အိမ်နီးချင်းဖြစ်တဲ့တထေသမီးတယောက်ကသူကစပိန်မကောင်းဘူးတဲ့ကောပါလာတထေသမီးကအမတန်စပိန်ကောင်းတယ်မိမကောင်းမိမမြတ်တို့ရဲ့ရုပ်ရည်လက္ခဏာနဲ့အကုန်ပြည့်စုံတယ်အဲ့ဒီတထေသမီးကစပင်မကောင်းတော့ဂောပါလာတထေသမီးဆင်းရဲမှန်းလဲတီးတော့အိမ်လာပြီးစပင်ကိုဝယ်ခဲ့ဘူးတဲ့ညီမရဲ့ညီမရဲ့စပင်ကိုတထောင်ပေးပါမယ်အဲ့ဒီခက်ကတထောင်ဆိုတာအလွန်အဖို့တန်တဲ့ခက်တကြမ်းမှမှုအကုန်မှာအလွန်အဖို့တန်တဲ့ခက်ချင်းတထောင်ပေးပါမယ်တထောင်နဲ့ရောင်းပါလို့ဝယ်ခဲ့ဘူးတဲ့အဲ့ဒီတော့ကဂောပါလာတထေသမီးကပြန်ပြောတယ်အမရဲ့ဆင်းရဲတာကဆင်းရဲတာတခြားပါအမရဲ့မိမတို့ဘုံဆက်ထုံးมาတဲ့အမရဲ့မိမတို့ဘုံကျက်တည်ရောအရှုံးမခံနိုင်ပါဘူးတဲ့စပင်ကိုရောင်းစားတဲ့အဆင့်လည်းမရောက်အရောက်မခံနိုင်ပါဘူးတထောင်မကတကောင်ပေးလည်းမဝယ်နိုင်ပါမရောက်နိုင်ပါဘူးတသိန်းပေးလည်းမရောက်နိုင်ပါဘူးဘလောက်ပေးပေးစပင်တော့မရောက်နိုင်ပါဘူးလို့ပြောလွှတ်ခဲ့ဘူးတဲ့ဟောယဟန္တာရှင်မြတ်ကြီးရှိပါအိမ်ဘောကိုကြွရောက်နေတဲ့အချိန်ကောပါလာတထေသမီးမှာလူချင်းနဲ့တတ်တာတရားလည်းဖြစ်ပေါ်နေပြီအလူကံပုဂ္ဂိုလ်ကလည်းအစင်တဲ့ဖြစ်နေပြီအလူတစ်ခုဆိုတာတတ်တာလူရန်အလူခံသုံးတန်းစုံမသာဒါနာတရားကောင်းမှုများတိုးပွားပေါ်ထွက်လာထိုသုံးပါးဖြင့်တတ်တာလည်းလွန်ပင်ရခဲ့တာအလူတစ်ခုဖြစ်ဖို့ဆိုတာအင်္ဂါ၃ခုလိုတယ်သာတရားရှိဖို့လဲလိုတယ်လူရန်ပြည့်စည်ရှိဖို့လဲလိုတယ်အလူကပုဂ္ဂိုလ်ရှိဖို့လဲလိုတယ်အဲ့ဒီသုံးခုမှာတကယ်ရဖို့ခက်ခဲတာကသာတရားပါတဲ့ဒါပေမဲ့ဂောပါလာတထေသမီးယခုအချိန်မှာခက်ခဲနေတာကလူရန်ပြည့်စည်ပါသူကသာတရားလည်းရှိတယ်ငယ်ငယ်လေးကသာတရားအထုံးပါလာတာ
အလုကံပုဂ္ဂိုလ်ကလည်းအင်ပေါ်ရောက်နေပြီလူရန်ပစ္စည်းအတွက်စဉ်းစားခံထောက်ရတယ်။အင်ပေါ်ပင့်တာကလူရန်ရှိလို့လူစရာရှိလို့ပင့်တာမှမဟုတ်ပဲကြီးညိုလုံးလို့ပင့်တာ။အဲ့လိုဆိုတော့ငါပါလူရကောင်းပါအလုကံပုဂ္ဂိုလ်တွေအင်ပေါ်ရောက်လာတာတောင်မှအသာတရားလေးရှိပါရဲ့သားနဲ့လူစရာမရှိလို့မလူလိုက်ရဘူးဆိုရင်ငါတော့ရှုံးတာလောကဘယ်သူမှရှိမှာမဟုတ်တော့ဘူး။မျက်နှာသွားမယ်နော်ရှုံးသွားမယ်ဟဲ့။ဖြစ်တဲ့နည်းနဲ့အလှလို့ရမယ်အတင်းပြီးစဉ်းစားလိုက်တော့ဘာလို့ရမလဲစဉ်းစားလိုက်တော့ခေါင်းဘုတ်ကဆပင်သွားတတိယအော်စောစောကဟောဟောနာကအင်္ဂါတတိယတမင်ငါခေါင်းဘုတ်ကဆပင်ကိုတထောင်နဲ့လာဝယ်ဘူးတဲ့ဤအချိန်မှာဆပင်ကိုရောက်ပြီးတော့ဆွမ်းလောင်းလူယုံကလွယ်ရင်မှာဘယ်လိုမှအလှမလုပ်နိုင်တော့ဘူးမိမတို့ဘုတ်ဆက်ထုံးဆိုတာတဲ့ကိုယ်တော်ဆိုတဲ့ဘုံကျက်တဲ့နေတွေ့ရဖို့ကငါအလုံးမအရေးကြီးတယ်။မိမာတို့ဘုံစတုံးကတဘဝပါလေ။ကိုယ်တော်ဘုံကျက်တဲ့ကနိဗ္ဗာန်အထိအတူသွားရမယ်မိဘပဲ။ကဲစပင်အဆုံးရှုံးခံလိုက်တော့မယ်ဆိုပြီးတော့အိမ်ပေါ်မျိုးသမီးကိုခေါ်ကဲညီမကဲအမရေခေါ်ဖို့ကစပင်ကိုအရင်ကစားဖြတ်လိုက်တော့ဟောလည်းဖြတ်ပစ်လိုက်တယ်။ကဲဟိုးဟိုလားအိမ်ကတထဲသမီးကရောင်းချီပြီးတော့သူကလိမ်မာစွာမှားလိုက်တယ်။ဘာလို့မှားတော့ဆိုတော့ကိုတော်ချာမှာအနောက်အရှိမဝင်စေချင်လို့ပါ။သူကအနောက်အရှိတွေ့ပြီလေ။အကျိုးပေးပုံကြီးမစင်မကျဲကြီးသူတွေ့ထားပြီ။ဘက်နဲ့အမွေပစ္စည်းတွေတိမ့်ပေါင်းများစွာအများကြီးမြင်ရပါရဲ့သားနဲ့ကိုယ့်လက်ထဲအများကြီးရောက်လာပါရဲ့သားနဲ့မတုံးလိုက်ရဘူးဆိုတော့တော်တော်အကိုစိတ်တက်ကြစီရအမတန်ကောင်းတယ်။ဟဲ့မိဘအမွေနဲ့အများကြီးရတယ်လဲဆိုသေးရဲ့ဒီအမွေတွေပဲရောက်ကုန်လားတ냐မင်းမတော်ရှက်ဖို့ကောင်းလားဒီလောက်မွေအများတဲ့အမွေနဲ့မထိန်နိုင်ဘူးလားနဲ့ညံ့လာကြည်လားလို့တ냐အကဲ့ရဲ့ခံရမှလားတိတ်ရှက်လာဒါကြောင့်ဒီလိုမြက်လေပြတဲ့ချမ်းသာမျိုးကိုတော့နောက်ထပ်တန်တရားမှာပဲတော့မှမလိုချင်တော့ဘူးတဲ့ကိုယ်တော်လို့ရင်တော့မှအစင်ကျဲဆုံးပဲလောက်တော့မယ်အဲ့ဒီတတိဝန်လာလို့ခုနပြောတယ်လေကောင်းတဲ့အလုပ်လုပ်တယ်ဆိုပေမဲ့နောက်ကအထိန်လို့တဲ့တော်အားလိုတဲ့လမ်းညွန်လိုတဲ့ဒီသုံးခုပါမကောင်းတဲ့အလောက်ဆိုတာတိကျမယ်ပြည့်ဝမယ်တန်ရှင်းမယ်စင်ကြယ်မယ်ဒါကြောင့်မလို့သူကမှားလိုက်တယ်အမကြီးဒီစပင်သွားရောက်တော့ဈေးမပြောနဲ့တော့သူပေးတဲ့လောက်သာယူခဲ့ဘာမှဈေးမပြောနဲ့အဲ့လိုမှားလိုက်တော့ဟိုကလည်းအထင်းသမီးရအထင်းအမျိုးသမီးရလည်းအမတန်မှလိမ်မာပါတယ်တထဲသမီးအစပင်ကြီးယူသွားရောက်ပါပြီအမေဒီမှာဂေါပါလတထေသမီးကဆပင်အယောင်ခန်းလို့ဆပင်လာရောက်တာပါဆိုတော့ဟိုကတထေသမီးကပြောပြီလေပြတ်တော့ပြတ်တော့လောကမှာရောင်းကုန်ပစ္စည်းဆိုတာဝယ်သူတွေစိတ်ဝင်စားချိန်မှာကြိုက်ဈေးကိုစိတ်ကြိုက်ပြောလို့ရတယ်ဗျပစ္စည်းပိုင်ရှင်ကိုယ်တိုင်ကသွားရောင်းရပြီဆိုရင်တော့ဈေးနှိမ်တာခံရသမဲပါဟောပြောပြီဟိုကတထေသမီးကမဲမင်းကြီးမကစောစောတုန်းကစပင်သွားဝဲတော့လာဝဲတော့ကတော့မိမတို့ဖုံးစထုံးလေးပါလဲညာလေးနဲ့တထောင်မကတထောင်ပေးလည်းမယောင်ဘူးလေတထောင်မကတသိမ့်ပေးလည်းမယောင်ဘူးလေပါလဲညာလေးနဲ့ကဲအခုတော့ငတ်တော့လာရောင်းရပြီမဟုတ်လားပြောပြီတခါလေးချိုးချိုးဖဲ့ဖဲ့ကိုပြောတော့လာပဲကဲဈေးကိုကြိုက်ရင်လဲစပင်ကိုထားခဲ့ဈေးမကြရင်စပင်ယူသွားရှစ်ချက်ပဲပေးမယ်။နင်လိုက်တဲ့ဈေးများမပြောနဲ့တော့။စောစောကသူလိုချင်လို့လာဝယ်တော့ကတထောင်ပေးပါမယ်တဲ့။တရားဈေးမြင့်ရင်ပေါင္ကနာလည်းသူပေးချင်ပေးအောင်မှာ။ဟောတကယ်တမ်းပစ္စည်းပိုင်ရှင်ကသွားရောက်တော့ဈေးနင်လိုက်ပုံမပြောနဲ့ရှစ်ချက်တဲ့ဗျာ။အဲ့လိုဆိုတော့အထက်အမျိုးသမီးရလည်းအဖေါ်အမျိုးသမီးရလည်းအမတန်လိမ်မာပါတဲ့ပညာရှိသူတော်ကောင်းတွေတူနေရတာကိုဗျာ။အော်အမရေဟိုကလည်းပြောလိုက်ပါတယ်ဈေးမပြောပါနဲ့သူပဲတလောက်သာယူခဲ့ပါလို့ပြောပါတယ်ရှစ်ချက်ဆိုလည်းရှစ်ချက်ပေါ့ကဲစပင်ယူလိုက်ပါရှစ်ချက်ပေးလိုက်ပါစပင်ကိုထားခဲ့တယ်ရှစ်ချက်ယူလာခဲ့တယ်အိမ်ကိုခတ်သုံးသုံးပြေးလာခောပါလာတထေသမီးကိုပြောလိုက်တယ်အမရေစပင်သွားရောက်တာရှစ်ချက်ပဲရခဲ့တယ်ဆိုတော့ခောပါလာတထေသမီးကပြုံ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 နဲ့သူမှားလိုက်တဲ့စကားကပြုံးနိုင်အောင်မှားလိုက်တဲ့ပညာသားပါတဲ့စကားလုံးလေးပဲဗျ။ဒါကြောင့်ကောင်းတဲ့လူကိုလှုပ်တဲ့အခါမှာအထင်းလိုတဲ့တွန်းအားလိုတဲ့လမ်းညွန်လိုတဲ့သူပညာလမ်းညွန်လေးပါလို့လိမ့်မှာဆိုမှားလိုက်တာပဲ
တကယ်လို့အဲ့လိုမမပြဖို့ဆိုရင်စောစောကလာဝဲတော့ကတော့တထောင်နဲ့လာဝဲတယ်ရောင်းတော့ရှစ်ချက်တည်းရယ်ဒီလောက်ကြီးစည်းနေရကောင်းလားပဲနဲ့ညနေနဲ့စိတ်ထဲမှာနောက်အရှိကလေးတွေကလာအောင်မယ်ကိုအခုတော့ရှင်းတယ်လေပေးတလောက်သာယူခဲ့ဆိုရှင်းရောပြုံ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 နဲ့အမရဲ့ကံကောင်းလိုက်တာဒီမှာရှစ်ပါးပင်ထားတာလေသဘင်သွားရောက်တာကရှစ်ချက်ဆိုတော့ထုဝေဖို့မလိုတော့ဘူးတပတ်တစ်ချက်တန်စီတွေ့ရုံပဲပေါ့အလိုဆိုတာရှိတယ်လေကိုကစေရဏသုံးဏထက်တန်ပြတန်းပြီးတော့စင်စင်ကြဲကြဲဝန်သာအားရတွေ့ရုံလေးပဲမဟုတ်လားကိုရှိတာတွေ့ရုံပဲပေါ့အဲ့ဒါနဲ့ရှစ်ချက်တန်ဆွမ်းခတ်သုတ်သောစီမံပြီးတော့ရန္တာအရှင်မြတ်ကြီးအရှင်မြတ်ကြီးရှစ်ပါးရဲ့သဘိတ်ထဲမှာဆွမ်းမြောက်ကိုလောင်းလှူတဲ့လောင်းလှူဖို့ဂောပါလတထေသမီးကရဟန္တာအရှင်မြတ်ကြီးများရဲ့တန်ခါကိုအာယုံပြုလို့ဥတုံချင်းချလိုက်တာစေရဏပြတ်သားပုံများမပြောနဲ့တော့ခေါင်းကစပင်ချက်ချင်းပြန်ပေါက်တဲ့ဥချုံရှိသေးတယ်ဟောရဟန္တာအရှင်မြတ်ကြီးများရဲ့တန်ခါကိုဓမ္မကုံလေးကိုအာယုံပြုပြီးတော့ဝန္တာအာရလေးလေးနဲ့နဲ့ယုံယုံကြီးကြီးနဲ့ရှိခိုးလိုက်တာဥတုံချင်းချလို့လဲပြီးရောခေါင်းစပင်ပြန်ပေါက်တဲ့ဝန္တာလိုက်တာဟဲ့စေရနာမြတ်တဲ့အောင်းအောဖို့ကောင်းပါလားသရတရားကလည်းယုံရဲ့ယုံတော့ကိုကိုချက်ချင်းလည်းငဲအချိုးပေးတာပါပဲလားကုတုံများဘယ်တော့မှမရှုံးဘူးနော်အမြတ်ကြီးပဲလှူလဲလှူရသေးစပယ်လည်းအရင်တည်းပြန်ပေါက်သေးဆိုတော့ဝန်တာလုံးလို့ပေါ့အဲ့ဒါနဲ့ဆွမ်းမြတ်လောင်းသူရှင်ဘုရားမြတ်ဘုရားဘုရားတွေ့တော်မှာအေးဆွမ်းကိုလှူရခြင်းတည်းရှိလို့လှူရခြင်းမဟုတ်ပါဗျာဘုရားတွေ့တော်မှာအလွန်မြတ်လို့တဲ့စပင်ကိုရောက်ပြီမှာလောက်လွေးရတဲ့ဆွမ်းလူပါဗျာဘုရားတို့ရောမှာလူကျင်တာကလည်းရှိဖို့အဓိကမဟုတ်ပါဗျာသိဖို့ပါဗျာကံအရှိခန္ဓာအရှိယုံနာအရှိတစ္ဆာအရှိတွေသိဖို့ပါဗျာတန်တရားမှာအတိမပါပဲတွားရတာနဲ့နာငယ်လွန်းလို့ဒီဘဝကဇာနေပါရောက်တည်ရတိစုရှထက်မြက်တဲ့အတိညာနေတော့ဆုံးကြတော့တစ္ဆာလေးပါအမှန်တရားကိုထိုးထွင်းသိနိုင်တဲ့မြင့်ဉာဏ်ဘုံဉာဏ်အတိဘုရားတို့ရောမှာထိုးထွင်းသိရပါလို့ဤဘုရားလို့ဆိုတော့လောက်လူအရှင်မဟာကေစီရဆွမ်းအနုဘောနာတရားများဟောဆွမ်းပုံပေးခြင်းကိစ္စပြီးတော့အုပ်ဇင်းဒီမျိုးပြန်ကြွသွားအုပ်ဇင်းဒီရောက်တော့စကားစမြင့်ဆရာသန္ဓပိသောတာမင်းကြီးနဲ့တွေ့လို့စကားစမြင့်ဆရာပြောလိုက်တော့ထူးဆန်းတဲ့ဆွမ်းတထက်စားခဲ့ရတဲ့အကြောင်းသဘင်ကိုရောင်းပြီးဆွမ်းလောင်းလှူတဲ့အတွက်သဘင်ကိုရောင်းပြီးလောင်းလှူတဲ့ဆွမ်းကိုထူးထူးဆန်းဆန်းပုံပေးခဲ့ရတဲ့အကြောင်းသဘင်ကလည်းချက်ချင်းပေါက်တဲ့အကြောင်းစသည်ပြောတော့ဇန္နပိသောတာမင်းကြီးကကြည်ညိုလွန်းလို့ခေါ်ယူမြောက်စားထားတယ်။ချက်ချင်းအကျိုးပေးပါတယ်။အောက်ချီမလွတ်ပါဘူး။ဟေးငါမိဘအရင်အခုတွေ့ပြီနော်။ဒီအချင်းကစားမိဘအရင်မပြောင်းစင်နေနော်။သူ့ဟာသူတတိပေးတာ။ပါဒနာလမ်းကြောင်းလေးတွေ့စင်မှာဒါနမိဘအရင်တွေ့သီလမိဘအရင်တွေ့သမထဝိပဿနာဆိုတဲ့မိဘအရင်နဲ့မင်းဘယ်တော့မှမခွဲနဲ့တော့အဲ့ဒီမိဘနဲ့နိဗ္ဗာန်ရောက်တည်ရတဲ့တူတူသွားတော့ကွကုသိုလ်မှပြေတော်လေးကြိုးစားစမ်းကွကုသိုလ်ပြုပန်ကြုံတော့လေကုသိုလ်လုပ်နိုင်တယ်လို့ကြိုးစားကွစောစောကမရှိလို့စဉ်းစားရတာအခုရှိပြီပဲနေ့တိုင်းဒါနလို့နောက်ဆုံးကိဉ္စနဝနာကျောင်းတဲ့ကြီးကိုတီတီထောင်းဆောက်လုပ်ရှင်မဟာကေစီအမှုရှိတဲ့အရှင်မြတ်တို့အားလှူဒါန်းပါဒနာပြုအလုပ်ကြီးကိုလည်းလုပ်လိုက်တယ်เจ้าอมาจิဖြစ်သွားတယ်သာသနာပြုเจ้าอมาจิဖြစ်ကိုကိုရံလည်းပဲဒါနသီလဘာဝနာကုသိုလ်အဖော်ဒီဝတ္တရာတရားစစ်စစ်နဲ့ကြိုးစားအားထုတ်ဥဒ္ဓိနေမျိုးတစ်မျိုးလုံးဟာသင်္ခါရောင်လေးပေါ့သွန်းပြီးတော့သာသနာပြုအားရစရာကြီးဖြစ်သွားတယ်သဘေရောင်သွန်းလောင်းခဲ့ရတဲ့ကုသိုလ်ကနေဆက်ပြီးတော့အချိုးပေးလိုက်တာများပါဒနာပြုတောက်လျှောက်ကြီးအချိုးတွေပြုသွားလိုက်တာတဲ့အဲ့လိုဆိုရင်သူကစစ်မှန်တဲ့တရားတရားနဲ့ကုသိုလ်အဖို့ကိုယူတတ်လို့ကုသိုလ်ရတာပေါ့အရှင်မဟာကေစီကိုအကြောင်းပြုပြီးတော့သူမှကောင်းမှုတွေရတာဒါကြောင့်ပညာရှိသူတော်ကောင်းတွေတစ်ချိန်တစ်ခါတွေ့ရင်တသံတရားလုံးဆောင်ရှောက်ပေးနိုင်တယ်မတွေ့တတ်တော့လည်းပဲစွမ်းအားဆုံးရှုံးတတ်တယ်ပေါ့အရှင်မဟာကေစီကိုအကြောင်းပြုပြီးတော့ပဒါအဖို့နဲ့မပေါင်းမဲ့တနာအဖို့နဲ့ပေါင်းပြီးလို့ဩသောရိယတထေသတို့တချိန်မှာမြို့တွေကမြို့ပြင်ကိုအထွက်မြို့အပြင်ကျတော့ဆွမ်းခံကြွဖို့ဆွမ်းခံဝမ်းဖို့သင်္ခါရုံနေတဲ့ရမဟာကိစီနဲ့တွေ့အရှင်မဟာကိစီကယုတ်ကလည်းချောယုတ်ချောရတဲ့အထက်မှာကိလေသာကင်းတော့ပို့ပြီးတော့တတ်ပဲတင့်တယ်ထဲဝါတယ်ဆိုတော့ယုတ်ကအလွန်လှတာသ
ตอนนี้อาตมาเรียกได้ว่าเจ้ามาเกิดที่นี่เนาะปัตตาอภรณ์เนี่ยมาเป่าเมตนาอภรณ์เนี่ยเป่ามีเลยเฮ้หกุโรช่อเลยจ้ามาจะนิลิพิจารณ์ก้าวมาจีจันเส้นจ้าเลยจ้ามาจะนิลิพิจารณ์ก้าวมามาจะนิลิมาพิจารณ์ก้าวมาเอ็งก็มาจะนิลิเอ้าช่อเองก้าวมาเอ้าเส้นจ้าเช็ดเช็ดไม่มาพิจารณ์อุดัยยาพิเลจ้าเด็กก็ตัวมีอย่างอยู่ตาดูเนี่ยอินทร์จ้าตาดีมือพอนอกส่งจ้าดอก ตัวยังไม่เสียอากูวันนี้เนี่ยเช่นมาเกิดที่พยัญชนะยาวมันยาวจากพยัญชนะปังเวก้าจีจวบพิบิโรยานพิวแต่ยาลูอาโตยานดาพิจวบแต่หน้าอภรณ์เนี่ยเป้ามีดอกเสียหน้าดันดักขันเลยยาดีเด็ดแต่ข้าวตากระดาปูน่ะจัดตั้งยาไม่ชอบจีเด็ดเช่นมายาจะจบมีเกิดที่กูต้องเชี่ยวในขัดเช่นมาเกิดที่อะไรเกิดที่กูต้องเทกาอากูเอเซ่ว่าตากระดาก็พิวเดียว เฮ้ดาวมึงก็มีอยู่จริงแล้วพี่เฮ้มีอยู่จริงแล้วพี่ยันดาวมีอยู่จริงเลยพยายามก็ดาวมาเย่แม่อภิรมย์แม่มาดาวมาเย่นกแม่นกบัวมีอยู่เพียงแม่ผมมาดาวมาบุญยาแต่แกเว้นกบัวมีอยู่เพียงเดียวว่าตากระดาษมาชอบจีฉันดาวตัวเป็นเนี่ยตั้งหน้าอภรณ์เนี่ยเป้ามีดูทุกข์ใครอยากจะอะไรพี่เฮ้จีจ้าผู้กบัลตะเทิดมีตัวมีอยู่ตัวมีเบ้เพราะว่าเช่นมาเกิดจี้ ยาวจ้าไปตัวตัวเลยตัวมาตั้งหน้าอภรณ์มวยมุบยาตัดหน้าอภรณ์เนี่ยกุฎอเจกุญยาเอาอยู่เลยท่านในบ้านอุดเดบิโรกุฎอเมียดีอเมียจียาตัวเดเอลโลสุยกุฎเลยตาบ้องดูแลกันนี่มาเลยกุฎอภรณ์เนี่ยในบ้านที่อากุฎยาดียาจ้าบีบบ่ได้ยังกระดาบปุญญาดันจูอาบีตัวกามุชิตีเอเทโกกระดาบปุญญาดันเตยสุสังอภรณ์กาหูอาจารย์สงฆ์กังตัวปัดดูลูกตะโกโก ปานิดาเบียเสียชีวิตตัวปัญญาชีตัวเราเกิดมาที่ปัตตานันติกังสวามาด้วยชิมวันโนมุจเจลิกวุฒิปัจจัยเป็นจันทร์ในจีบาบีบยาปีตัวเรียนที่อาสุสังพระวันที่อาจารย์อาจารย์ธรรมะทวนาเมื่อเราเรียนกรรมสวามีเดียร์เดียว เฮียบุคคลเดินลุยนี้จะเรียกเขาอยู่จันทร์นี้จีบาดูเด็ดที่สุดจะพี่เลี้ยงดูแลคนเดียวดูบ้าอุจจาระเลี้ยงจะเลี้ยงอาบุอารมณ์โบราณเรื่องโลกก็ยึดมาเดียวสองอาทิตย์ตัวเราดีเนี่ยยังจะอิจฉาเจ้าเช่นตัวนี้นั่งจะพี่เสียก็เดินลุยนี้อาทิตย์ก็ได้ดันในความอยากรู้ก็ต้องเอจิเลี้ยงดูอาทิตย์นั่งเจ้าอะไรจะพบแบบมีมาพิวเลยยาเลยนั่งจะบ้าสีคงได้ที่